အားလုံးပဲမင်္ဂလာပါဗျညိုမိုင်းဝေချန်နေရနေပြန်လဲကြိုဆိုလိုက်ပါတယ်ဒီကနေ့ကျွန်တော်ဖတ်ပြမယ်စာအုပ်လေးကတော့ကဗျာဆရာကေဇုံမိုးရဲ့နတိခရာဆိုတဲ့စာအုပ်လေးပဲဖြစ်ပါတယ်အဒီစာအုပ်လေးကကိုကကြီးရဲ့မထုတ်ရသေးတဲ့စာအုပ်လေးပေါ့နော်ဒီလိုသူမထုတ်ရသေးတဲ့စာအုပ်ကိုစေတနာမြတ်တာဘရဘွားနဲ့ကျွန်တော်ကိုပေးဖတ်တဲ့အတွက်ကိုကကြီးကိုလည်းဒီနေရာနေကျေးဇူးတင်စကားပြောကြားလိုပါတယ်ဟုတ်ကဲ့ဒီစာအုပ်ထဲမှာပါတဲ့အစေးလေးတွေကိုကျွန်တော်တနေ့ကိုတပုတ်ချင်းစီနဲ့ဒီအပိုင်းလိုက်အပုတ်လိုက်လေးတွေကျွန်တော်ဖတ်ပြတော့မှာဖြစ်ပါတယ်ဒီကနေ့ပထမဆုံးအနေနဲ့ကျွန်တော်ဖတ်ပြမယ်အစေးလေးရတော့တောက်ကြနေညာ၌ကျွဝင်သွားတဲ့နှစ်ကိုယ်ပွဲစိတ်တဆလို့အမိပေးထားပါတယ်တောက်ကြနေညာ၌ကျွဝင်သွားတဲ့နှစ်ကိုယ်ပွဲစိတ်တဆညာစဉ်ညာတိုင်းအိမ်မက်ကပွဲတွေနဲ့အင်းငိမ့်သောမီလီယံတွေရဲ့အလေကောင်တွေတို့တရည်ဖြစ်ကျွဝင်သွားခဲ့သောခြေလမ်းများကိုပြန်လည်နှုတ်ယူလို့မရရှိတော့ပါဘူး။ဆောင်းကစိတ်ဒဇရက်ဆွဲတွေကိုတည်ယူဆောင်လာပြီးတော့မှနှစ်တကူလက်ဆောင်ဆစ်ဆစ်တဲ့လား။နှင်းတွေဝေးတာချမ်းသာသူတွေရဲ့အရေးပြားကိစ္စလား။ကဲတင်ဆောက်ရှောက်မှုလေးပေးပါနဒီခရာ။ညီဝင်နေတဲ့ကျိုးစားတွေရဲ့တုံ့နှောင်မှုကကြဆုံမြို့ရိုးတွေကိုပနက်ရိုက်ထားလိုက်ကြပါလေ။တောက်ပနေတဲ့မြဝန်းနဲ့နက်ကလေးတွေကပြင်စမမြောက်ຫນွေရက်ဆိုးတွေကိုဖန်တီးပြီးတော့မယ်အတန်နဲ့မြသောစောက်တရမရမှုတွေဟာမြို့ရိုးအုပ်ကလေးရဲ့နေညူညူအရက်မှာပြူကျနေခဲ့ပါပြီညာတာလှဲ့ပါနတိခရာတင်ယူဟောင်းများထဲမှာပေါင်းဖတ်မိခဲ့သမျှတပ်ပုံတိုင်းကတန်ထွက်မလှတော့ဒီတစ်ခါလာမယ့်ຫນွေစုကလည်းဘဝအူအဆဒဏ်ရာတွေကိုစေးသာပြန်တင်ရအောင်မယ်ဒါအလင်းနဲ့လားမြေပုံကားချက်တွေရဲ့ဖြတ်သိမ်းရေးလမ်းစဉ်မှာမမြင်ဝင့်ဖွယ်ရာနတ်ဆိုးတွေစီးဝင်နေချပြီငါတို့စိုက်အပ်သောရနံ့တွေကိုသူတို့တင်းတက်ကြတော့မယ်အချိန်ကလင်းခဲ့ပြီလားဒီဥကောင်းများရဲ့တည်မြဲမှုကပိုးမွှားတွေလိုတစစီလွင့်ပြန်နေသေးတယ်အလင်းနဲ့များစွာကြာရောက်ပြီပါနဒီခရာစိတ်အိမ်မက်ကိုအစကောက်အခြေပြုမိတဲ့နေ့ကစင်ဒရဲလာရဲ့ခံဝင်ကလေးဟာလေထဲမှာလွင့်မျောကခုန်နေခဲ့ပါတယ်ရွှေဖနက်ကိုအိမ်မက်တစ်ဖက်နဲ့လဲဖို့ချမ်းရစ်ထားခဲ့တယ်သူယူတယောက်ရဲ့ဆန်တဝဝနိုင်တဲ့မျက်လုံးနဲ့အတန်လှိုင်းတွေကိုခြေရခံလိုက်မိပါတယ်အချားအယုံတွေကဒုက္ခတွင်ထဲမှာအလံဖြူထောင်နေခဲ့ပြီချိုမိန်သောအချားအယုံကိုပေးတနာပါနဒီခရာမောပန်းတကြီးလိုက်နေရတဲ့အလင်းရဲ့လှင်နှုံနဲ့အသက်ရှူတန်ဟာဇရာရဲ့ဇရိုက်မှာမျက်ရည်ညများထံနှစ်ဝင်ခဲ့ပါတယ်အကြမ်းဖက်မှုပိုးမွားတွေလူရင်ကြီးတွေစစ်ပွဲခေါ်သံတွေရုံညံ့သူတွေစတဲ့ခန့်ညီစာမျက်တွေလောင်နေတဲ့ကဘာထဲမှာစိတ်ခံစားမှုကိုဘယ်ရှုခြင်းမှတရားသဖြင့်ဖော်ထုတ်ပြသရမလဲအရေးထဲမှာအရာပေါ်နေတဲ့အတွင်းနဲ့မရင်ကျက်သူတယောက်ရဲ့အနာတရကလှိုက်မြုံနေခဲ့ပါပြီမိစည်းပေးပါနဒီခရာအငွေပြန်သီအိုရီကိုတိတော့မိုးနှဲရေရှားရက်ဝန်းမှာတီးခင်းမအောင်မြင်ခြင်းကတဘာဝတစ်ခုပါပဲမြို့ရိုးကိုဖြူချလိုက်ပါပြူပြတ်မှုတွေရဲ့နောက်ွယ်ရက်ဝန်းကအတိတ်ပံခံနာမှုများရှိပါသေးတယ်အမုံအမွားတွေနဲ့မတန့်စင်တဲ့ရက်ဝန်းမှာအကြည်တက်ကလေးနဲ့လဲရှိနေတဲ့မျက်ဝန်းဟာမအပ်ဆက်ရာမဟုတ်နိုင်ပါဘူးအဆအဦးကိုပြန်လဲပြင်ဆင်ပေးပါနဒီခရာထိုးဆိုင်လာတဲ့အမြန်ရင်ပေါ်ကိုတိုးတက်ခဲ့ပါတယ်ငွေအကြွေစားတချို့ကလွဲလို့မပိုင်ဆိုင်လာရတဲ့နိုင်ငံတော်များကိုနှီးမောလို့နိုင်ငံတော်တချင်းကိုတီးဆူလိုက်ပါလေရန်ကုန်ဆောင်ကຫນွေဆန်းဆန်းပူနေတော့မယ်တနိုင်ငံလုံးကလည်းချိန်မီအုံးနေတော့မယ်တနိုင်ငံလုံးကလည်းစစ်မီတောက်နေတော့မယ်မအောင်မြင်သေးတဲ့ကဗျာဆရာတယောက်ဟာတခါတော့ကတော့ပန်းဆူရန်ဂုံတရာအောက်မှာမှောက်ခုံလဲကြခဲ့ဘူးတယ်လူမြောက်ခွင့်ပေးပါနဒီခရာโอเคဒီနေ့မှာတော့ဒီလောက်ပါပဲဗျနောက်နေ့မှာတခြား
အစီအတွေကိုကျွန်တော်တပုတ်ချင်းစီလိုက်ဖတ်ပြတော့မှာဖြစ်ပါတယ်အဲစကလုံးတွေအရန်ချစ်လစ်ပြီးတော့တကယ်အနှစ်သာရပြည့်ပြီးတော့ခံစားမှုအရန်ကောင်းတဲ့အစီအစာတော့ဖြစ်မှာအသေးချာပါပဲဗျကျွန်တော်ကတော့အရန်ကြိုက်ပါတယ်အရန်ဖတ်ရင်ဖတ်ရင်နဲ့ခံစားမှုအရန်ကိုနှစ်ဝင်ပြီးတော့နည်းနည်းနည်းရှိလာပါတယ်ဗျကျေးဇူးတင်ပါတယ်